อารมณ์ไม่มีนะพ่อชินจมารีทรานจะได้ไม่งานในจุดสุดไล่ไปจมารู้กูเต้นสับไปมากรอดีโมกราซีตัวเองก็จะอุ่ยจะไม่พี่ไปเต้นสับตัวจมาเข้าสารนี่มาไอ้ดงอาเซียนอาเชียนธรรมดาปัจจุบันก็พอบอกเทนิสนับยาเยเรตุสุราเตปิมิเชียบ่าวตัวเบสุยากุสัญญ์บีดีโมกราซีอัตว่าสับไปสนับยาเคราบ่ตัวเจมามีอาจจะพังกันยาร์เรตัวเนปามีอาจจะทางจะขันยาร์เรตัวเจ้าเดมาเจมามีอาจจะนิมันในสักขันกันยาวาร์เร ท่านเอ็มอ่ะนิมันในสักขันยาราจังตัวเปลี่ยนใจในปีดีเอสที่กูคันซานิกยาร์เรปีดีเอสที่สุราใช้ภาษาอย่างยากาดกูพี่ป่าเรตัวจงกยาร์เรสุราล่ะเรื่องตัวจงในจังยากเกล้าวะตัวนู้นชาวชาวบุกเอาเนี่ยมันจะอันนี้สักขันยาโมริฮะตัวว่ามันไม่มีอะไรจังไม่เปิดพี่ยาดีวะยาเบ้ไม่สิไม่เห็นบอลามีวะแต่ไม่จารีกาตัวยาดิโมกราซีจะเปิดเว็บมุกอย่าตัวเอามาพิลล์นั่งเก็บวะ ทางอาทัวร์ไลน์ดิโมกราซีจะเล่าในนารีสโลดาวีมาจ้าวบุปผาแปลงขยันราวีถ้าในสักขยันราวีตัวท่านเอ็มตัวน่ากลัวเลยสินะเชื่อใจเนี่ยแม่ในสมุริโกคันซากยาวาร์เรปีรอเลวิดมาเดียวกาตัวเอ๋อุกังกุลติเนทูราขยันดโลอุกังกุลีเป็นเนียยานเนยันเนี่ยแม่มุริเลขังยาวาร์เรตัวอุนากาอัตโกทีกัยตัวเรอารีแทนวิจังตัวเอ๋อุนาตัวเปลี่ยนจอสับไปตัวเร เอาหน้าเธอก็ตัวจอริกาแสดงไปสบีเอาหน้าที่ชูรีตีกันเลยแต่พี่เนี่ยตัวยาลูกชายมุนนี่กุยลาเร่กูอันนี้จอริกาปมมาโมโหจ้าแห่งเจ้าหนุ่มก็เกลาร์เร่เอาหน้าเซรีเอเชนจ้าจ้าส่งช่วงตัวเร่ค่ะจ้าจอริกาจังเดมีตรงคาลาเร่ที่บ้าเบ้ตัวนั้นเมก้าเข้มข้นเท่เร่เข้มข้นเท่สุดเร็ตุก้าตังคุริอาปูชนสารีบ่ตัวก้าสาเตย์จอร์เร่เกี่ยงกีอัตจันจ้ามา อเมริกาก็เอาเงินเข้าไปทางกุยอาเอ็มยังส่งเจ้ากระดูกพิจารณ์สูตรอเมริกาเจ้ากระดูกมาสิว่าอีบ้าตายในทางไปยากเกล้าอดีตองค์ธรรมดาปัจจุบันอีกเป๋อทางกุยอาคนนั้นสักกูกูเนี่ยธรรมดาปัจจุบันโลกจันทร์ตะเพียงแข็งแกร่งทางกุยอาชื่อเสกุเนี่ยเสียนาเชนสันเนี่ยปีส่งตัวไปลูกทางกุยอาปีตุลีมีอะไรเข้าไปไหมเทนดาลูพิมลาเสียนาเชนเชนดูอังกัตเจ้าลาเร่ทางกุยอากูสังอาคุเนี่ยดิโมกราซีธรรมดาเกินที่จงจะเดทธรรมดาเกินที่จงยังชอบขันเ
democracy ne patat bi asan gon alol lut khe ba de 1996 khu ne ka ne 2008 khu ne a thi korea tamada ye parliament apwa win phit khe da bo tu a taung korea tamada naingan democracy lo sha mu ma a ye ba song tat jwa lo sha tu de o phit tamak khan khe ya tu ba taung ne ka pe lai de tu yoga a chin ne ga 2010 ma po su la de tu tamie ye mingla bwe ko ma tat nai la aw su ya la khe ba de ari ba game son disease yoga ne be tu ti song twa ya de 2011 ခုနှစ်ဒီဇင်ဘာ30မှာသူကွယ်လွန်ခဲ့ပါတယ်။သူသက်64နှစ်ပါ။2016ခုနှစ်ကင်ဂွန်းထဲကွယ်လွန်တဲ့9နှစ်ပြည့်နှစ်ပတ်လည်အခမ်းအနားကျင်းပါတယ်။အဲဒီခမ်းအနားမှာဒီမိုကရေစီအတွက်အသက်ကိုပဓာနာမထားဘဲကြိုးစားတဲ့ဒီမိုကရေစီသူရဲကောင်းတွေကိုကင်ဂွန်းထဲစုပေးဖို့ဆုံးဖြတ်ပြီးပထမဆုံးကင်ဂွန်းထဲစုကိုပေးခဲ့ပါတယ်။အဲဒီစုကိုပေးဖို့စုကော်မတီဖွဲ့ခဲ့သူကကင်ဂွန်းထဲရဲ့ဇနီးလက်ရှိဒီမိုကရေစီလွှတ်တော်အမတ်အင်ဂျန်ဂွန်းဖြစ်ပါတယ်။2012ခုနှစ်ကင်ဂွန်းထဲရဲ့ဇနီးအန်ဂျေကွန်ဟာနိုဘယ်ငြိမ်းချမ်းရေးဆုရှင်ဒေါက်တာဆန်းစုကြည်အကြေကျုပ်ကလွတ်လာတဲ့အခါမြန်မာပြည်ထိသွားပြီးတွေ့ဆုံခဲ့ပါတယ်။အခုဆိုကင်ဂွန်းထက်စုပြီးခဲ့တာ9နှစ်မြောက်ပါ။အရှိကစု6ခုကိုတော့တောင်ကိုရီးယားလူမျိုးတွေသာရခဲ့ပါတယ်။ဒီနေ့ကင်ဂွန်းထက်စုကိုတော့မြန်မာပြည်ကရသွားပါပြီ။2022ခုနှစ်တောင်ကိုရီးယားကအဲ့ဒီစုကိုမြန်မာဒီမိုကရေစီရေလှုပ်ရှားသူပန်ဆယ်လိုကိုပေးဖို့ဆုံးဖြတ်ခဲ့ပါတယ်။တောင်ကိုရီးယားမှာ Solidarity for Democracy and Peaceful Unification in Korea ဆိုတဲ့ Democracy ဆောင်ရွက်သူအမဟောင်းအမတ်တဲ့အယောက်40ကျော်ဖွဲ့ထားတဲ့အဖွဲ့ကြီးရှိပါတယ်။အထူးအဖွဲ့ကြီးကပန်ဆာလိုကိုကင်ဂွန်းထဲစုပေးဖို့စုကော်မတီနဲ့ပူးပေါင်းပြီးလေးလေးနက်နက်ဆုံးဖြတ်ခဲ့တာပါ။ဒါဟာတကယ့်ကိုတန်ဖိုးကြည့်ပြီးထိုက်တန်လို့ရတဲ့စုကြီးဖြစ်ပါတယ်။ဒါဟာတောင်ကိုရီးယားကမြန်မာပြည်သူတွေချီးမြှင့်တဲ့စုလည်းဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံမှာအာဏာသိမ်းစစ်ကောင်စာပတ်ချုံကြီးအုပ်ချုပ်ခဲ့တဲ့အချိန်ကကင်ဂွန်းတဲဆိုတဲ့ကြောင်သားခေါင်းဆောင်တစ်ယောက်ဟာအစိုးရကိုစန့်ကျင်လို့မကြာခဏအဖမ်းခံခဲ့ရပါတယ်။1989မှာပတ်ချုံကြီးလုံခြံခံခဲ့ရပြီးချန်တူဟန်ကအာဏာရှင်အသစ်ဖြစ်လာပါတယ်။ဒီအချိန်မှာကင်ဂွန်းထဲဟာဒီမိုကရက်တစ်လူငယ်ညွန့်မောင်းအဖွဲ့ဆိုတာကိုဖွဲ့ပြီးဆန္ဒပြပွဲတွေဥဆောင်ကျင်းပခဲ့ပါတယ်။ဒါကြောင့်ချန်တူဝန်အစိုးရကတခြားနိုင်ငံရေးသမားတွေကိုဖမ်းတဲ့ပုံစံတိုင်းကင်ဂွန်းထဲကိုမြောက်ကိုရီးယားနဲ့ဆက်သွယ်တရှိုလုပ်တယ်လို့ဆွတ်ဆွဲပြီးဖမ်းဆီးခဲ့ပါတယ်။ကင်ဂွန်းထဲဟာအဲ့ဒီကာလကနိုင်ငံရေးသမားတွေကိုညှဉ်းပန်းနေဆက်တဲ့နေရာမှာနာမည်အရင်ကြီးတဲ့လင်ကွမ်အန်ဆိုတဲ့အရာရှိလက်ထက်မှာ23ရက်တိုင်းတည်လူမျိုးပါနေဆက်ခံခဲ့ရပါတယ်။ရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာပါနေမျိုးစုံနဲ့နေဆက်ခံခဲ့ရတာကြောင့်သူ့ကိုယ်လုံးနဲ့အချိန်ထိကုလို့မပြောက်တော့တဲ့စိတ်တန်ရာရရှိသွားခဲ့ပါတယ်။ဒီကြောင့်ကို2012ခုနှစ်က National Security ခေါ်တဲ့နာမည်နဲ့က
ကိုရီးယားကတကားတောင်ထွက်ခဲ့မှုတွေတဲ့အကျဉ်းထောင်ထဲမှာကင်ကွန်ထက်ရဲ့ဆက်စပ်နှိမ့်ဆက်ခံရပုံတွေကိုနာမည်ကြီးတယောက်ဆောင်နေနဲ့ပြန်ရထားခဲ့တာပါကိုရီးယားမှာစစ်တပ်အာဏာရနေတော့ကတော့ဒီဖြစ်ပျက်တွေကငြင်းဆန်ခဲ့ပေမဲ့အရသာဆိုရအာဏာပြန်ရလာချိန်မှာအမှန်တိုင်ဖော်ထုတ်နိုင်ခဲ့ပြီးနှိမ့်ဆက်ခဲ့သူလေးကိုအန်လေးရာဇဝတ်အဖြစ်ပြန်လည်ဖန်ခံခဲ့ရပါတယ်ကင
ကိုရီးယားနိုင်ငံကစာရေးဆရာဂျာနယ်လစ်နိုင်ငံရေးသမားတက္ကသိုလ်ပမောက္ခရုပ်ရှင်သီယုဆောင်စာသူတွေနဲ့ပွဲစည်းထားပါရယ်။ပြီးခဲ့တဲ့6 ကျင်းစလုံးမှာတောင်ကိုရီးယားနိုင်ငံသားတွေပဲစုရခဲ့ပြီးခုနှစ်ကြိမ်မြောက်မှာတော့နိုင်ငံသားတတိယကိုပထမဆုံးအကြိမ်စုချင်းမြင်ခဲ့ပါရယ်။ ဒီနှစ်မှာစုရသွားတဲ့သူကမြန်မာနိုင်ငံကဒီမိုကရေစီရေလှူရှားသူကျမတို့ရဲ့မတ်ပန်ဆလိုပဲဖြစ်ပါတယ်။စုရသွားတဲ့သူကစုရုပ်တွင်တဲ့သူစွန့်ဝေဝန်သိန်းတရားမြန်မာငွေသိန်းနေရာခံရရှိမှာဖြစ်ပြီးဒီစမာ29မှာစုပွဲပြုလုပ်ပါမယ်။ဒီစုကိုတောင်ကိုရီးယားကမတ်ရွှေမှုကကိုစားလက်ခံပေးမယ်လို့သိရပါတယ်။ရရှိလာတဲ့စွန့်ဝေတွေကဝန်သိန်း30ကိုကိုရီးယားဘာသာပြန်ဆိုထားတဲ့သူ့ရဲ့အမောင်းရက်တ
Ujama, Tandabadu, Topian, Tinshan Kedole, Tandabadu Yashi Genule, Mimi Tamietre, Democracy Yashi, Jovani, Saisiama, Mapan Salogo, Niadima, Lungedi Sesunemiaga, Pawiango Nasa Chonetai, Genyan Kami, Tonguria Sisuya Pine Mujama, Tabwingedi, Tonguria Democracy, Lo Shadu Kim Contego Driamija, Yensu Chimian Comedy Jinajarin Papia Tabare. Asoba Suyashi Jene Padabi, Ban Saluga, Kim Kondesu Comedine, Suyaja Comedido, Video Pimp People, the Jesu Jinsaganai, Nyamanang and the Yeni Achendi, Ama Sojima Malumyak Nandi the Low, Aje Majide Pemini Bare, Tojan, Asona Tabwell Win Toyame, Nyama Piduria Tolan Yue Jamia, Sanam Yago, Asona and the Dia Baby, Adduga Yati Bibalo, Pioja Kebare. Tomorrow, we will be alone. Tomorrow, we will be able to get a little bit of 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 a